COVID-19 ရောဂါဓာတ်ခွဲအတီးပြုလူနာသစ်မတွေ့ရှိဘူးကျန်းမာရေးနဲ့အကစားဝန်ကြီးဌာနကမနေ့ညကထုတ်ပြန်ပါတယ်။မေလ17ရက်နေ့ကအမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနကစစ်ဆေးတဲ့ဓာတ်ခွဲနမူနာ188ခုနဲ့ဆေးသုတေသနဦးစီးဌာနကစစ်ဆေးတဲ့ဓာတ်ခွဲနမူနာ166ခုစုစုပေါင်း353ခုမှာဓာတ်ခွဲအတီးပြုလူနာသစ်မတွေ့ရှိတာဖြစ်ပါတယ်။အတီးပြုလူနာဟောင်းတွေရဲ့ဓာတ်ခွဲနမူနာတွေကိုစစ်ဆေးရမှာလူနာအမှတ်30နဲ့လူနာအမှတ်68တို့မှာနှစ်ကြိမ်ဆက်တိုက်ပိုးမတွေ့ရှိတာကြောင့်ယောဂါပိုးကင်းစင်သူစုစုပေါင်း84ဦးထိရှိလာပြီးဆေးရုံကနေ59ဦးဆင်းခွင့်ရထားပါတယ်။မေ12ရက်နေ့မနက်ပိုင်းအထိမြန်မာနိုင်ငံမှာ COVID-19 ယောဂါဓာတ်ခွဲအတီးပြုလူနာ180ဦးသေဆုံးသူ6ဦးရှိတယ်လို့ကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။